Tiada tidak aku ya. Tiada tujuan esok. Esok tamale aku ya. Nampaknya malay aku ya. Tamale malay aku ya. Niba. Takawa yang diati aku ya. Aku ya semua. Ada di babi guru mereka, ada terana ininya terana. Ibu Yehanu ada di bah, mimi guru Juni Bama. Aku ada di bidawi harata ininya, ininya terana. Cao gue ada rumahmu, ada ayu mama tu lau tak pun ada. Dhamma dhiva bhikkhu viharata dhamma tarana aninya tarana bhikkhu yahanu dhamma dhiva mimi gura juza atur dhara tila tamari bhyanya dayalu aku viro viharata nija aninya tarana chao uve adhara miyamu tiya dhoti dhali Kubaya Adhaya Madhya Bhagavata Akuya Akuya Kubaya Adhaya Mikurai Dilatamari Pinyare Kula Dhamma Sui Shisatilata Bhiriyani Adhariyeva โจรนั่นแหละอเปเมริมาแล้วนั่นแหละตันตระมาจินแล้วโอนาติทุกข์ริมาแล้วเหล่านั้นเปลู่อาโกยเนี่ยเตียวอาโกยปาเตียริบาลิทีละตมะลิปัญญา Ayo tila lemba dana pare Dana tila tamadhi penya Dana nyaminya shene dana Tila nyaminya shene tila Tamadhi nyaminya shene Kaumyate tamadhi bo Makaunya ni ada tamari si dia ber. Kaumnya ada tamari bersuluh barai. Penya tamadeti bo, mesa deti mo. Yuma amnya ma. Ada le tu kanan dulu penya si dia. Ya penya era ha. Mesa deti, mesa nyana moha. Tamadeti. Tamadhamada tamadhati, vipadana tamadhati, satutisa tamadhati, haraya dhinya. Tamadhamada tamadhati dhinya rema. Tungya shityanyana lahara, loka vidi, nyayi parava, loki dhinya re. Sama adhiva. ပြည့်မရှိတဲ့အတ္တမွေးမှုပညာတွေအကုန်လုံးပါအကျဉ်းချုပ်မှုပြောလိုက်တော့သီလသမာဓိပညာအတူတူကလေးပြောလိုက်ချက်မဲ့လို့ရှိရင်ညာကြီးပဲဒါနမှာလည်းပဲဒါနလို့ပြောလိုက်ယောဂီတွေကအကျဉ်းချုပ်ပါဖြင့်ဘယ်လိုဒါနလို့ပြောမလဲဉာဏ်ပညာရှင်တဲ့ဒါနမထာမထာယောဂီတွေလေးလုံးနဲ့ပြောမှာ ဒါနလို့ပြောလိုက်ရင်ဉာဏ်ရှင်တဲ့ဒါနအမြင်ရရှင်တဲ့ဒါနဘာလို့ပြောရလဲစဉ်းစားကြည့်ဒိဋ္ဌိတဏှာတွေဥသိသွားမှာဆိုမြေလိုပဲပန်းပန်းနဲ့ရှားပြားတဲ့ပစ္စည်းတွေကိုလှူတန်းနေတာဒိဋ္ဌိတဏှာဥသိပြီးတော့လှူလိုက်လို့ရှိရင်
အခုကြောင့်နေတဲ့အချိန်ခါမှာဒါနတိလအောင်မြင်အောင်လုပ်လိုက်ပါရမီမြောက်တယ်။နောက်နေမှာနောက်လာမှခန္ဓာကိုယ်ကြီးဆိုးရပါဘူး။ဆိုးရပါဘူးခင်ဗျာ။ခန္ဓာကိုယ်ကြီးဆိုးမရတော့ဘုရားမဟုတ်ခင်တရားဥစွာလို့ရှင်လို့လို့ရတယ်။နောက်ရောက်လို့ဒါနတိလဘာဝနာအခုစေနာဖြစ်တော့မှအခုဖြစ်အောင်ကြိုးစားလိုက်မိမိရဲ့လောကီအကျိုး မိမိရဲ့အကျိုးကိုအဓိကမထားဘဲနဲ့သူတော်ဘာအကျိုးအများအကျိုးဥစားပေးပါတို့မြတ်စွာဘုရားရဲ့ခြင်းနေမှာကြည့်ပါသူတော်အောင်ရတနာတို့ရတယ်လောကတ္ထသရိယံမြတ်တ္ထသရိယံဘုဒ္ဓတ္ထသရိယံဒီတေသောသရိယာယောအဲ့ဒီလိုခြင်းပါလောကတ္ထသရိယံဘုရားအလောင်းမြာလောကကြီးအတွက်အဓိကခြင်း နောက်မြတ်တ္ထသရိယံဆိုတော်မျိုးတော်တွေအတွက်ဒုတိယနောက်ပြေဆုံးကြမှာဗုဒ္ဓတ္ထသရိယံမိမိအတွက်အရှိယစံပြအနေနဲ့ပြတယ်အများအကျိုးကိုတက်ကိုအတိုင်းဝိုင်းကနှစ်မိမိအတွက်ကသုံးမိမိအတွက်ကိုနောက်ဆုံးမှထားအများအကျိုးကိုဥစားပေးတယ်အဲ့ဒါကြောင့်မလို့ဘုရားအလောင်းတော်ကပြုလုပ်တဲ့ကုသိုလ်မှန်သမျှဟာပါရမီ ပါရမီမြောက်တဲ့ကုသိုလ်တွေဟာအဟောတိကံမဖြစ်ဘူး။ခြေနေမညာဖုံညာကိုခြေကြည့်ပြုတယ်။ပါရမီပြည့်တဲ့အခါမှာဝိုင်းပြီးတော့အကျိုးပေးတာ။အဲ့ဒီထုံးမနှလုံးမူပြီးတော့မိမိတို့လည်းပဲဝိပဿနာအားထုတ်နေတဲ့ဉာဏ်ပညာရှိတဲ့သူတော်ကောင်းတွေလည်းပဲပြုသမျှကုသိုလ်တွေဟာပါရမီမြောက်အောင် ဌာနပဲဖြစ်ဖြစ်တိလပဲဖြစ်ဖြစ်ဘာဝနာပဲဖြစ်ဖြစ်ပါရမီမြောက်တဲ့ဌာနပါရမီမြောက်တဲ့တိလပါရမီမြောက်တဲ့ဘာဝနာဖြစ်အောင်နိဗ္ဗာန်ကိုရည်ရွယ်ရမယ်။ဘာဖြစ်လို့မရပါဘူး။မိမိဒီလိုမတရားပါဘူး။အဲဒီလိုပါရမီမြောက်အောင်ဖြူတတ်တာဘာပါလို့လဲဆိုတော့ဉာဏ်ပညာပါဘူး။ဒါကြောင့် ဉာဏ်ပညာရှိမှလေအဲ့ဉာဏ်ပညာမပါဘူးဆိုလို့ရှိရင်ကုသိုလ်တော်ဖြစ်မှာပဲပါရမီမမြောက်တော့ပဏိဒဒါနပဏိဒတိလမဖြစ်တော့ညတ်တယ်ဌာနတိလမဖြစ်တော့ညံ့တာရဲ့အလေလိုက်ရဲ့နှမျိုးတစ်ခုခုဖြစ်ဉာဏ်ပညာအမတန်ခေါင်းမရတော့ဉာဏ်ဖြင်းတဲ့ဌာနတွေဖြစ်သွား တိတ်တရားပဲကိုတထောင်ပဲကိုယောဂိရှင်ဘွေးကြီးတက္ကံဘွေးကြီးညစာဘွေးကြီးစသည်အဖြစ်ကြွားပါပြီးတော့ပကာသနာတွေနဲ့လုံးကြတာဘာလို့ကြွားမဟုတ်ဘူးတကြဖြတ်ကြနဲ့လုံးကြတာအဲ့လိုပကာသနာနဲ့အာဟုတွေနဲ့ရောပြီးလုံးတဲ့ဌာနဟီနဌာန ညံ့ရုံညံ့တဲ့ဌာနပေါ့ဗျာတော်ဘယ်လိုဥဆောင်ပါလဲဒိဋ္ဌိဆောင်ပါဒိဋ္ဌိတဏ္ဍပကာသနာစိတ်ဟုတ်လားမှန်ပါပါဗျာနောက်တစ်ခါမစ္စည်းမဌာနတော့မစ္စည်းမဌာနကြတော့အဲ့ဒီလိုအပြောပါတောက်စားတွေမပါဘူးတိလာလည်းဆောင်းလျှောက်ပါတယ်သူတို့လည်းသူရဲ့ရည်ရွယ်ချက်ကဖယ်ဝေးကြီးပဲလေ ချမ်းသာနဲ့ချမ်းသာခံစားမှုစံစားမှုလွတ်မြောက်ဖို့မဟုတ်ဘူးနော်ခံစားမှုစံစားမှုခံစားခြင်းကိုစံစားခြင်းလို့အာယုံငါးပါးကံကုန်တရားတွေကိုခံစားခြင်းကိုစံစားခြင်းမထည့်မဖြစ်လို့ထည့်ရင်နောက်ပြေဆုံးဘဝကြမှာထည့်တာရဲ့နေရာတော့ခံစားခြင်းများအများ တိလလည်းဆောင်းလျှောက်ပါတယ်ပကာသနာလည်းမပါပါဘူးခေါင်းမမလွတ်တာဒါပေမဲ့ရည်ရွယ်ချက်ကလောကီချမ်းသာတွေရည်ရွယ်တဲ့အတွက်မေစီမာဒါနာနေရာများတာအဓိကမဟုတ်ဘူးနော်မှန်ပါဗျာတိလနဲ့ပညာကိုပြောနေတယ်ဟောယောဂီတို့ဉာဏ်ရှင်တဲ့ဒါနာကြတော့တိလလည်းဆောင်းလျှောက်တယ်ရည်ရွယ်တာကလည်းနိဗ္ဗာန်ကိုရည်ရွယ်တယ်တိလပညာနှစ်ခုစလုံးပါ
ปัญญาสุราดีดีสิงโดราโหสันตราวะสิเยกุทุกข์ขันธ์อายุทุกข์ทุกข์ทิศาไปไม่ไหนไหนติเดญาณปัญญาออกเยอะล่ะครับครับขันธ์ทุกข์เวทันตราทุกข์เวญาณเนี่ยมาตบอกปอกชินเนี่ยไอ้ขาจะดีตันตราวะสิเยมาลุเหมี่ยวปาติตรีดีกุตุกองอยู่หา ตันตราวะสิเยมาลุเหมี่ยวผู้ด้วยท่องปั่นของผิดไปดีอีกแต่ขันธ์มาแล้วทีละหลุดลงเนี่ยยีเวราแล้วนิพพานยีเวราเอรคุณะ3เจ็ดปาตวาล่ะปาตวาเนี่ยบางคนได้ยีเวราอะญาติโกแล้วเนี่ยได้มีเอโจโกมันก็มีเอโจสรแล้วตลอดแต่ขันธ์5ก็สังฆาก็ไม่เอาเลยครับครับกูก็มาที่ปอกผู้ทะเลเพชรผู้ด่าแล้วมา เอาบัวมาตะแฟงงายาเนี่ยบ้องเต็มหมดด่าแล้วมาบ่าวแม่ญาณปุญญาณนี่ก็เมียๆยาผู้นี่มีอโจ้ผู้แม่อะญาโจ้ผู้แม่กูเตียรุเตียแม่ยามาอะญาโอ้แกเตนายมาล่ะครับครับตัวบ่แท้เนี่ยเนี่ยเมียเกลุยาครับครับเกลุไม่เอาเกลุไม่เอาอตันไม่ใช่แกแม่ตนาเลยออยมไม่ออนเลยกูโกเนี่ยบ่ทันมากูโหรอมาล่อเมยงได้เนี่ยเมียแกแม่สุรา อะไรปริบลาโยระบ้ามาโนเนี่ยกูโกเรยะเนี่ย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 เนี
Kenapa dia udah biarin bang? Kamu ini mah kau nyata, kau ini dia. Kamu
Kalau beliau ni lah, dunia jadi palsu, tidak mahu. Tetapi, kapi bersyarat. Tetapi, kuat ya, bimah ya, melihat hujung malam. Tetapi, kita belum kuat untuk mengira mungkin mahu ini, mungkin mahu ini tidak ada. Jom mama syarat, hujung, Hello, aku tu dia tu, cuchang ni, wujud di desa halu ni. Dia dah lama, nampak cuchang, tahu kau ni dia dah ni. Tapi ni dia tu yang tu, dia ni pada dahulu belum ada dia. Dia dah ni lama kau tu dia dah, wujud desa tu kau jom belok. Mak jangan jual aku. Mudawara shawna le, mudawara shawna le khaja le, tisa wasa, mamangangan jora, lingan jora, alu mamangangan jora, wazi tisa alu kore, alu wazi tisa, mingalati aha, yada le mamangangan chuchun, talon kongya de yada le, Kerjanya malu ya, hanya seorang usaha tak jahil. Luna ni bantu nado china wajah punai na. Ya dari nama kamu ya dah. Tisa saja, wajib tisa mana dengan jor. Ya dari nama kamu ya dah. Yeah.
Yeah.
Amen.
ဒီပဋ္ဌာန်းလေးပါးသမဋ္ဌာန်းလေးပါးအဋ္ဌကလေးပါးအစရှိတဲ့ဗောဓိပက္ခိယတရားတွေကိုလည်းနှစ်နှစ်ကာလယုံကြည်တယ်ဒီတရားတွေကဗုဒ္ဓဘာသာရဲ့အစီအနှစ်တွေပဲတို့ဒါနပြည့်တဲ့ဒီလားဆောက်ပြီးတဲ့ကောင်းပါဒါအချိန်ကနေပဲရှိသေးတယ်ဘုရားတန်းအစဉ်ပဲရှိသေးတယ်ဒီပဋ္ဌာန်းလေးပါးသမဋ္ဌာန်းလေးပါးဘွားများမှာလည်းချက်တန်းကြရမျက်ညာပုံညာရနိုင်တယ်မမိတ်မတုံယုံကြည်မဲ့ဆို
ကျိုးသားအားထုတ်ခြင်းနဲ့စိတ်တည်ဖြစ်ဘူးလားဖြစ်ပါပါဘုရားတို့သူငါလည်းဒီဘာသာသနာဘောင်ဝင်ပြီးကျိုးသားရဒီဘဝမှာလည်းပဲတရားတို့တရားများရနိုင်ဟာမရဘူးထားနောက်ဘဝမှာမဲ့ညာဖို့ညာရနိုင်တယ်လို့ယုံကြည်လို့ကျိုးသားကြရမလားမရပါဘူးဘုရားမယုံကြည်လို့ရှင်ဘယ်လိုဆွဲထားဆွဲထားရပါဘုရားဘုရားမရဘူးသာသနာတော်ဆရာမရှိလို့နားလည်တာမဟုတ်ပဲ ယုံကြည်ချက်ပြင်ထန်တာစီးပွားရေးတို့နိုင်ငံရေးတို့ဒီပါလားယုံကြည်ချက်ယုံကြည်ချက်ပြင်ထန်တာနဲ့အသိခံပြီးတော့လုပ်ကြတာယုံကြည်ချက်နဲ့အဲ့ဒါတူတာနဲ့တူပေါ့ဗျာတို့ယုံကြည်ရမှာပါယုံကြည်ရတယ်သူတို့ရဲ့ရှေ့ပါလေတို့လုံးတော့ဘုံမေ့တယ်ရောတို့ကပါယုံကြည်ရမလဲ ဒီဝိုင်းလူရဲ့နိုင်ငံရေးတွေတို့နဲ့မဆိုင်ဘူးသူကသူကဏ္ဍနဲ့သူတို့နဲ့ဘာမှမဆိုင်ဘူးတို့ဆိုင်တာကဘုရားဟောတဲ့ဘောဓိပတိယတရား၃ခုနှစ်ပါးကိုပြက်ပြက်ပါးပါးယုံကြည်ရတာပဲသူတို့ရဲ့ဆယ်ပါးဒါတိလယောဂီတို့ထိန်းတာဘောဓိပတိယတရား၃ခုနှစ်ပါးကိုနှစ်နှစ်ကာကယုံကြည်မှကျော်ရီတို့အားထုတ်ဖြစ်တာနော်သာသနာဘောင်ဝင်တဲ့အားထုတ်ဖြစ်တာမဟုတ်ဘူးဝိပဿနာကျောင်းမှာနေတ
ကျောင်းသူကျောင်းသားတွေကြည့်ပါလားအမျိုးမြင်ရှိတဲ့ကျောင်းသူကျောင်းသားတွေစာကျိုးသားတယ်စာတတ်မှာဘွဲရမှာအဲကောင်းကောင်းအလုပ်ရမယ်အလုပ်ရမှာကိုလိုချင်တဲ့သူရမယ်မျိုးမြင်ရှိတဲ့သူကလေဟုတ်ပါဘူးဗျာဒါကတော့လောဘပေါ့ဗျာထားပါတော့ဘယ်လိုပဲဖြစ်ဖြစ်အဲ့လိုကျိုးသားလို့ဆောင်းဖို့ဒီအောင်မှာပေါ့ငါတော့ဖြစ်လေဟုတ်ပါဘူးဗျာအဲ့လိုအမျိုးမြင်ရှိတဲ့သူကတော့ရောင်းတော်မောင်းတော်လို
ဒီဘောဓိပုဂ္ဂိုလ်တရားသုံးတဲ့ခန္ဓာပါတတိပဋ္ဌာန်၄ပါးဒါအကျိုးသားမှာဝိပဿနာတရားအကျိုးသားမှာဒုက္ခဝိပဿနာအားထုတ်ရုံနဲ့ပဲဒါမှဝိပဿနာအားထုတ်ရုံနဲ့ပဲဒီတိုင်းရောရောနေလို့မဖြစ်ဘူးတရားလို့တရားမြတ်ရအောင်အကျိုးသားမယ်ဒါမှသာလည်းအပေ၄ပါးတရားပိတ်မယ်ယုံကြည်တဲ့ပုဂ္ဂိုလ်ကဖြောရုံမကျိုးသားပဲနေပါ ဒါပေမဲ့မကျိုးသားနဲ့ဒီဘာဖြစ်လို့မကျိုးသားပါဘူး။မယုံကြည်တော့ဘောဗျာ။ပြောရရင်ပညာကသဒ္ဓါသွားတာနော်။မှန်ပါဗျာ။ယုံကြည်မှကျိုးသားမှဉာဏ်ပညာရတာလေ။ကျောင်းသာနေလဲယုံကြည်မှကျိုးသားကျိုးသားတော့မှစတတ်ပေတဲ့ဖြစ်တာဘော။မကျိုးသားပဲနဲ့ဘယ်အောင်လုပ်မလဲဘယ်လုပ်တတ်မလဲ။ဟုတ်တယ်မလား။အေးအဲ့ဒီလိုပဲတရားလဲဒီတိုင်းပဲ။တရားလဲပဲသာသနာ့ဘောင်ဝင်နေရတာပေါ့။ အဲ့ဒါကျိုးသားဖို့ဆိုတာဘာလို့လဲဆိုတော့သာသနာ့ဘုရားဒါကြောင့်ဩဃလေးခန့်ရေပြင်းကြံသရတရားနဲ့ကျော်လွန်နိုင်တယ်တဲ့ဒီဘောဓိပုဂ္ဂိုလ်တရားသုံးခန္ဓာပါရှင်းလိုက်တာသူတရိုက်၁၀ပါးသီလထိန်းသိမ်းဆောင်ရှားရမယ်နောက်တစ်ခါဝိပဿနာတရားတွေပွားများအားထုတ်ရမယ်အဲ့ဒါမှအပေတကားပြိမ့်မယ်နိဗ္ဗာန်ရောက်မယ်လို့ နေ့နေ့ကာကယုံကြည်လို့ရှိရင်သူတော်ကောင်းတွေကိုစိတ်ကမဲ့သူတော်ကောင်းတရားတွေကိုယုံတည်တည်မှမသာသာနာကြမဲ့မှန်ကန်စွာနှလုံးသွင်းမဲ့ဝိပဿနာတရားတွေကိုအားထုတ်မဲ့ကျေးဇူးတော်ရှင်မြတ်စွာဘုရားရှင်ပြတာတော့ဘုဒ္ဓဝင်တော်မှာသိကောင်းတယ်သူတို့တရားဓမ္မတွေကိုယုံကြည်မှဒီတရားတွေကိုဟောပေါ်ညွှန်ကြားပြတာတယ်သူတော်ကောင်းတွေစိတ်ကမှာဩဗျာ လောဘဒေါသတောင်းကျနေတဲ့ပုဂ္ဂိုလ်တွေရှိသွားစိတ်ကလူတရားတွေသိပါဘူး။မြတ်စွာဘုရား။ဘုရားရဟန်းတော်ပဲတိုက်တော့မှာမြတ်စွာရအောင်လို့ဒါမှမဖြစ်အောင်ပြုလို့ရမယ်။ဒါပဲတိုက်တော့မှာ။သူ့ယင်ထဲမှာလောဘဒေါသပဲရှိတာဟုတ်လား။ဟုတ်တယ်မလား။လောဘဒေါသနေအောင်ကောင်းလုပ်နေတဲ့သူတော်ကောင်းတွေကိုနှိမ့်စိတ်ကမှဒီသူတော်ကောင်းတွေညွှန်ကြားတဲ့တရားကိုရိုးရိုးတင်းတင်းမှတ်မှတ်သားသားနာမဘလို
ติเตียะริอะหมายอยู่พระญาติมาปี่สงมาล่ะ
ဟုတ်တယ်ဗျာဆက်မချိုးနဲ့သူကများတယ်ဗျဒီမှာဆက်ကြိုက်ချိုးလို့မရဘူးတို့တင်းညာနဲ့တရားတော်ဟောတာကျင့်တဲ့တော်လေးလို့ခေါ်တော်ဆိုတော့တော်တော့ဘယ်တော့တော့တော့ပဲချိုးအဲ့ဒါရေလက်တော်တော်မချိုးပြပါဘူးအဲဒီမှာအများကြီးပြတယ်ဟုတ်သာသနာစာရဆိုတော့တုံးတက်တက်ကြီးနေလိုက်ပါဘူးဟာအများကြီးပဲတဏှာဝါဒအဲ့မှာအားထုတ်ကြတာတဏှာရောဒီရရှင်တွေရောအများကြီးပဲအချင်းရောတရားပဲ ไอ้จุฬาได้อยู่ในจุฬาได้บ่เนี่ยตะชั่วแล้วไม่ฮู้ตุ๊ดาลาเลยตะแกตีชามาบ่ฮู้จิดีจิโหงี้ดีงี้เนี่ยอะไรเนี่ยตะละบ่ติดตัวโตอ่อซ่อจิบ่าแล้วฮู้จิดีจิหลูเนี่ยเมียได้คาจ้ะแล้วทุซั้นนี่นอกเตียอาศัยแต่ละแล้วบ่มาไม่จิจิบ่มาแล้วมันบ่ม้อบ่บ่ากาหลูเนี่ยล่ะเลียนเนี่ยล่ะรู้บ่จิจิเนาะ ก็มาเป็นคนนี้จริงๆชุ่ยไหนมั่นไหนมาเตียช่องไหนมาดิเดี๋ยวมาเตียไม่ช่องหรอกอ่อหรอกเตียช่องหรอกดีนี่เตียชุ่ยมาแล้วน้องนี่ช่องอ่ะดูอะเมียจ้าแล้วมาเตียไม่ช่องไหนรู้อย่าป่วยอ่ะล่ะเสียป่วยไม่คันไหนต้มมาคันดามันน้องนี่เตียช่องได้ขาก้าวๆช่องไปอ่ะฮ้อนอกจ้าแล้วเสียตะมาดิเจื้อๆจ่องเตียได้ทีๆๆแต่ๆๆอ่ะชูซ่าแล้วอะไรจ้ามรู้ย้อนอยู่ เตียรี่ดีตระเตียชื่อတော့มาเมียชื่อตัวเราก็ออกนี่ท่านฉิกก็ตัวเราก็ออกเนี่ยบาเนี่ยดูเลยสิดูยินนี่เนี่ยดูเลยเมียชื่อตัวเราก็ออกเนี่ยหลุไม้เตียก็จี้อ่ะนี่อยู่เว้ยอ่ายีไล่งาไล่เว้ยไจ้ตาลุกคนซาเจนซาวิดีโอจิ้นเลยจี้บาลุกนึกขึ้นตาลุกตัวดูเดวตัวบ่เว้ยบ่มาไม่เปียวเมียชื่อตัวเราก็ต๊อกขัดแล้วตัวเตีย นาပြီးတာနဲ့တော့ခါတယ်အခန်းတော့ဘာလို့မရလဲဒါနေဝင်အားထုတ်သူ့အချိန်ကြမှာတော့ဖွင့်ပြီးတယ်နေရထိုင်ရတာပထမတော့ကျင့်ကြတယ်နည်းနည်းစိတ်ထဲမှာကျင့်ကြတယ်ပေါ့နောက်ပိုင်းကျတော့မှကျေးဇူးတင်ဩဆရာသမားတို့လို့အားထုတ်ဖြစ်တာပဲအခုကများသောအားဖြင့်ခလေးဖြစ်တဲ့လူကြီးဖြစ်နေနည်းနည်းလေးစိတ်ကမ်းကြက်လိုက်မရမနေချင်တော့ဖွဲ့ပြေးတော့ဘလို့တရားရလဲတော့အဲ့လိုမဟုတ်ဘူး เสียนเนี่ยชอบตาเราไล่จิเสียรอยเนี่ยเสียรอยเนี่ยอายุไม่นอกกว่านี้ไล่จิกูรอวิญญาณตัวละอ่ําไม่ป่าวเตชามาอิจิได้ตรงมาเสียอายุเพชรเสียรอยเพชรเนี่ยเออเตชามาไอ้ตรงมาတော့ตะคาตะคาจ่ายใส่แท้มาตะติกอกเพชรเดี๋ยวเราไม่เลยแล้วกูว่าละเตียกูว่าสุดดีอ่ะสุดเนี่ยงั้นนี้ตรงนี้จิกูรู้เพชรนอกไปจ่าได้คํามาเจตุเต็มโหลไม่ซ้องน่ะเสียรอยนี่เนี่ยฉีรออสงกูคณะคณะชิกูอ่ะ เตียสอนเนี่ยปกโกนี้เตียสิทธิ์เนี่ยปกโกนี้เสียเราเนี่ยกูตัดที่เจตุเต็มลงไม่ซ้องน่ะแล้วจะจับมามาช่องเยอะไปโหลเตียนี่ดูตัดตาบ่จับมาโหลရှင်ย่อๆเยๆเสียเตียจ้าบ่ไม่เอากูโหลงอ่ะไล่น่ะแหละอะกูทะพี้ๆเนี่ยไม่ไล่น่ะกูย้อนอยู่ทะพี้ๆย้อนอยู่ย้อนเยอะขึ้นตาตึกไม่ไล่น่ะโหลงอ่ะไล่น่ะแหละจောက်เตียเสียน้องเอาตึกจောက်ตาจောက်เนี่ยหนูก็เตียอ่ะ สาธารณะมาเรียนเนี่ยเสียธรรมเจ้าด้วยตัวสาปูยะอ่ะบลุบ่าวิปัสสัยปิเสยด้วยกองมาတော့ไม่เอาอรมก็ไม่เอาชีโยยย้อนแล้วไปฉิกกุล่ะเออตระเตียเอาก็บอกล่ะฮะเออตริปิฏฐานเลบะตมะปิฏฐานเลบะเอริบะเลบะเอริงาบะปูงาบะโพสุขนะบะแม่กิชินบะตะลุงเลยบอกล่ะวิปัสสนาเตียบ่ล่ะวิปัสสนาเตียจุฑาอาถุมะเปตกาเป่มะโตจุฑาลงมาတော့แม่ญญ์ปุญญ์นิพพานเนาะပြောတော့ပြောတာစိတ်แท้มาตะหลอก ตะบ้องป่าวโดตะบ้องป่าวดาบาตะบ้องป่าวเลยสิโดษิยะกูรอเลยคณะคณะด้วยอ่ะฮะหลุถั่วตัวแล้วอ่าโดจะหลุถั่วตัวแล้วอ่ะปัญญาตัดนี่แหละหลุถั่วตัวแล้วงาอะไรจะดูมาถั่วผิดอ๋อเตียรุเตียเนี่ยอย่าเอาชูซ้ําไปกูไม่ได้โพเลยตาทาวดีตะแต่ตาธนะบ่าวมาเมี้ยอ๋อแล้วเตียอย่ามาเมี้ยมาเลยย่อ เออเตียมาเนี่ยเตียไม่อยากรู้สิอาจารย์มีมูเนี่ยศาสนาโหธรรมมูลหาหู
ဒါမဲ့ဆရာတို့လည်းဒါမဲ့ဆရာနဲ့ပါသွားနေတယ်ဒါမဲ့ဆရာမဟုတ်ဆိတ်ဆိုးဆရာဆင်းရဲဆရာဒေါကံပြီးတော့လဲထွက်မသွားနိုင်ဘူးလားမသွားနိုင်ဘူးအဲဒေါသကြောင့်လည်းထွက်နိုင်တယ်လောဘကြောင့်လည်းထွက်နိုင်တယ်မောဟတွေ့ဝေမိန်မောဘီတော့ဘာမှလေးလေးနက်နက်မရှိဘူးလူဘောတွေပါမှလေးလေးနက်နက်မလို့ကျုံတယ်လူပဲနေလိုက်တာသန္တနာကောင်ကျုံတယ်သန္တနာကောင်ဝင်လိုက်တာဘဟုကျုံတော့ဟိုလုပ်လိုက်
phet twa da na ngai yee thama nae chone na ngai yee thama phet twa da ba ma lin lin nae nae ma shin lu bo de a lo lu myo de le moha ba da ma myin ta kae ko nae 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 shin na lu bo ya tan bo ha ti ya thama ni pin ya chwe de mwe de ma hu no ya ye ha chwe de mwe de ma hu ki le da khan la da le da ga ba maloe da lo da ki le da phet ya da da ga lo de ya da a de ye tan bo ha lu bo ya tan bo ha တတ်တတ်လုံးမသိမချင်းဒီလသမารိပညာကိုကြိုးစားပြအောင်အားထုတ်ပြအောင်လုပ်မယ်အဲဒီလသမารိပညာအပြည့်စုံလုပ်ကြတာသာသနာ့ဘုရားမှာခွင့်ရေးပေးတာလေမှန်ပါဘုရားအပြည့်မှာကြတော့လွယ်ပါမှန်ပါဘုရားအဲမလွယ်ဘူးတာဝိဇ္ဇာသမိကိစ္စရှင်ကိစ္စမျိုးကိစ္စရာကိစ္စအမျိုးစုံနေတာပဲအဲ့တော့အတ္တတန်အတူတူယောဂါကမှန်ပါဘုရားဘေးရန်အန္တရာယ်လည်းပဲမှန်ပါဘုရား เนี่ยมากิริตาเลยเว้ยครับมาเข้าหน้าเลยอ่ะเนี่ยเข้าแล้วมั้ยล่ะตะตันก็โตๆตระเตียก็เนเน่เออดีบัวมาชูได้ชูได้ดีบัวมาไม่ชูได้นองเหวบ่าတော့ไม่ได้ครับน้องตาตนาปะบ่าเลยเว้ยเดี๋ยวเนี่ยไงเยจะตั้วมั้ยสู้ชิมเตยอ่ะเนี่ยสอเนี่ยป่วยหนีบ่าတော့ไม่ได้ครับหนีတော့ตั้วไปเยซုံเยอะอยู่ตามาတော့ ဒီဘဝအမတန်အရေးကြီးတဲ့ဘဝအမတန်မှပဲတတိထားမယ်ဘဝနောက်ဆုံးဘဝတော့ရောရေဒီဘဝမှာဖြစ်ခဲ့တဲ့စံနေတဲ့ပုဂ္ဂိုလ်တော့သွားပြီသန္တရာရေညောမျောပြီတာမှတော့အရှင်မရိယာပြဆိုဘာဘုမဝိလိုသေးတဲ့အဝိလိုမနဲ့ငရဲ့တရားအရှိကြီးပဲလေမရကြသွားလို့ရှင်ဖျားပွက်လာတော့မဟုတ်မှတိမှာမဟုတ်တော့ငရဲ့ခန်းနေရမယ်အဲ့ဒါအောင်လို့ဒီချင်ရာအရေးကြီးတယ် ကိုခန္ဓာကျင်တာနဲ့စံသားကျင်တာနဲ့အောင့်အင်းပြီးတော့တရားအားထုတ်ဖို့မလိုဘူးလားလိုပါရဲ့ဗျာအဲ့ဒီလိုယုံကြည်တာသာသနာပါဗျာအဲ့ဒီတရားတရားနဲ့ကျော်လွန်နိုင်တယ်ကူးမြောက်နိုင်တယ်သောတပတ္တိမဲ့ရအောင်လုပ်နိုင်တယ်ဒါကိုပြောတာဟုတ်လားသာသနာပါဗျာအဲ့ဒီတရားတရားရှိတဲ့ပုဂ္ဂိုလ်ကတပ္ပုရိတ္တတန်တေဝဉာဏ်ရှိသူတော်ကောင်းတွေကိုယူဝဲရှိကြတယ်တတ္တမတဝနဒုလောကောင်းတရားတွေကိုဒီမမသ
ญาณนารายณ์ณรงค์เนี่ยหมานามาบ่เนาะเออเตียก็นารา ย้อยอยู่แล้วเฉินนี่ไปดูอาถุเสร็จแล้วลูกนี่แท้มาเลยเว้ยอะล่ะไม่มีรู้ตันยอดสินนี่เก้งกว่าตัวเลยอะล่ะแม่ญาณปุญญาญาบ่เฉินนี่ไปดาล่ะเข้าใจมั้ยล่ะเออพวกคินเนี่ยเมเนลูกนี่กูคั่วตัวแล้วบ้ามาวันเนี่ยเนี่ยบ่หนองตาบ่รู้เตียทุกข์ด้วยเฉินนี่ไปตัวเลยครับแต่ว่าสินนี่เนี่ยต่วยแผ่นี่มั้ยรู้สิกูบ่ซ้อมบ่บ่ว่าครับมาจิบล่ะ ตามเอานี่ก็อุตตระรู้อุบ้งสร้างเนี่ยไม่สร้างมานะกว่าโดดผิดอ่ะล่ะโบสอนมาเดียวเลยเป็นน่ะไม่สร้างเลยไม่สร้างเนี่ยอะไรได้ไม่สร้างอ่ะแล้วกูมาตายวะสินนี่กินกว่าตัวอ่ะกูด้วยอ่ะบัวเสร็จๆก็กูตัวก้าวมือนี่ปุ๊บไปสุดท้องน่ะเนี่ยๆๆเนี่ยวันเนี่ยมาละวันตามาตายวะสินนี่วันตามาหาวันเนี่ยเจ้าไม่ผิดฮล่ะเอ้ตายวะสินนี่กินนี่ก้าว แต่รู้มาไม่ตรวจตาลีก้องเลยครับอ่ะแล้วอาทุรก็ไม่มีสนามไม่ญาณปุญญายาบ่เลยตระเตียเปล่าเนี่ยเนาะครับเออณรงค์ที่มาเนี่ยเราณบัด 4 อ่ะธรรมานุธรรมปฏิบัติอุปัตตนะเตียอาทุตตปัตติญญะ 4 บาเลยครับตตปัตติ
tabulida dan dewa ini asyik dorong yang juga juga ya. Nama ni tadama awana dorong dia dari yudidi aja. Nama tu endo penjara. Kalau tu Maya. Nama ni cemalu mabribadi madah madah. Baru cuma beri baru iba dengan dia di atuwa me, tora bang cijong ini maliba ma, badia agau ma iliba ya, badia agau yang eri liba wujuda me eri liba juga yang tora bang cijong ini lah, jadi mana hal ini yang suci ya, oga liba. Kau gak metui, si jahat jarum lebabin.